င်္ဂလာပါရှင်။ TV ရန်ကုန်တိုင်းရဲ့ပြည်ပင်သတင်းတပုတ်နဲ့တင်ဆက်ပေးပါမယ်။ NASA ကနဲ့ AA တို့ကြိုတင်ညီနိုင်သဘောတူညီမှုဖြင့် COVID ကာကွယ်ဆေးထိုးလုပ်ငန်းလှုပ်ဆောင်နေဆိုတဲ့သတင်းပဲဖြစ်ပါတယ်။ရခိုင်ပြည်နယ်မှာရှိတဲ့ AA အဖွဲ့အဝင်တွေ COVID ကာကွယ်ဆေးထိုးနေကြပြီဆိုတာနဲ့ပတ်သက်လို့ NASA ကနဲ့ AA တို့ကြိုတင်ညီနိုင်ထားတဲ့သဘောတူညီချက်အရလုပ်နေတာဖြစ်တယ်လို့ AA အဖွဲ့ရဲ့ပြောရေးဆိုခွင့်ရှိတယ်။ခိုင်တုခကရန်ကုန်ထိုင်းစ်ကိုပြောပါရယ်ပြီးခဲ့တဲ့ဇန်နဝါရီလ19ရက်နေ့ကတည်းကအေအေအဖွဲ့ဝင်တွေကိုကိုဗစ်ကာကွယ်ဆေးထိုးပေးနေတာပါဒါပေမဲ့လည်းအေအေအဖွဲ့ဝင်ကြီးပဲမဟုတ်ပဲနဲ့တောက်တော်မြောက်ဦးရသိတောင်ဘူးတိတောင်မောင်းတုံးမြို့နယ်တွေမှာရှိတဲ့ဒေသခံပြည်သူတွေကိုလည်းထိုးပေးနေတာဖြစ်ပြီးဇန်နဝါရီလ15ရက်နေ့စည်ရင်းတွေရဆိုရင်လူဦးရေ9000ကျော်ရှိပြီလို့သိရပါတယ်အော်ဟုတ်ကဲ့ပါခင်ဗျာဒီကိုဗစ်ကာကွယ်ဆေးကတော့ဒီကျွန်တော်တို့ဇန်နဝါရီလ16ရက်နေ့ကစပြီးတော့မှဒီမြို့နယ်5ခုမှထိုးပေးနေတာဖြစ်ပါတယ်ဟိုအဓိကကတော့ဒီရသေးတောင်ဘူးသီးတောင်မောင်တို့ကြောက်တော်မြောက်ဦးပေါ့နော်အဲ့ဒီ5မြို့နယ်မှာဒီ SAC နဲ့ဒီကျွန်တော်တို့ဂျားမှာကြိုတင်ညှိနှိုင်းသဘောတူညီချက်အရဒီ SAC ရဲ့ဂျားမှာရေးဌာနကလာပြီးတော့မှဟိုကိုဗစ်ကာကွယ်ဆေးတွေကိုထိုးပေးနေတာဟိုရှိတယ်ဗျ။ဟိုဒီနေ့အထိဆိုလို့ရှိရင်တော့9ရက်ရှိပြီပေါ့နော်။ဟိုဘာကြောင့်လဲဆိုလို့ရှိရင်ဟိုဒီဟာကတော့ဒီကဘာလုံးဆိုင်ရာကိုဗစ်ကာယိုးကကာကွယ်ရေးလှုပ်ရှားမှုဖြစ်တဲ့အတွက်ကြောင့်မို့လို့ဟိုကျွန်တော်တို့ဘက်ကလည်းဒါအပြည့်အဝပူးပေါင်းဆောင်ရွက်နေတာဖြစ်ပါတယ်။ဟုတ်ကဲ့ခင်ဗျာဒီမနေ့ကဒီဇန်နဝါရီလ24ရက်နေ့ညနေအထိတော့ဟိုဆေးထိုးပြီးတဲ့သူကအကုန်လုံး 4,209 ယောက်ထိုးပြီးပြီဗျ။ဟိုဒီနေ့ဆိုလို့ရှိရင်တော့အားလုံးပေါင်းရင်တော့9,000 အထက်လောက်တည်တာထိုးပြီးမှာပေါ့နော်ဟိုကျွန်တော်တို့အဓိကကတော့ဒီပြည်သူတွေကိုအဓိကထားပြီးတော့ထိုးပေးနေတာဖြစ်တယ်ဗျဆိုတော့အဲ့ဒီမှာပြည်သူတွေသွားရေးလာရေးလွယ်ကူမဲ့ဒီနေရာတွေမှာဒီစုရအဖြစ်ဖန်တီးတတ်မှတ်ပြီးတော့မှဒီထိုးပေးနေတာဖြစ်ပါတယ်ဟိုအဲ့ဒီမှာအဲ့ဒီစူရနဲ့နီးတဲ့နေရာမှာဟိုရှိတဲ့ကျွန်တော်တို့တပ်ဖွဲ့ဝင်တွေလည်းပဲလာရောက်ပြီးတော့ဒါထိုးနေကြတာတော့ရှိတယ်ဗျဒါမဲ့လို့အဲ့ဒါကတော့ဒီအရေးအတွက်အချင်းပြောရမယ်ဆိုလို့ရှိရင်တော့ဒါအတော်လေးနေတဲ့အရေးအတွက်လို့ပြောလို့ရတာပေါ့နော်ဒီအဓိကကတော့ပြည်သူတွေကိုပဲဟိုကျွန်တော်တို့ထိုးပေးနေတာဖြစ်တယ်ဗျမောင်တို့မျိုးနယ်ဘက်မှာတော့ဒီမွတ်စလင်ကွန်မြူနတီကိုအဓိကထားပြီးတော့မှဒါထိုးပေးနေတာတော့ရှိတယ်ဗျအဖွဲ့ဝင်တွေနဲ့ဒေသခံတွေကိုထိုးပေးနေတဲ့ဆေးဟာအိန္ဒိယနိုင်ငံထုံးကိုဗစ်ရှီအမျိုးအစားဖြစ်တယ်လို့လည်းရခိုင်ပြည်နယ်အစိုးရအဖွဲ့ကတည်ရပါတယ်။ကိုဗစ်ကာကွယ်ဆေးထိုးတယ်ဆိုတာအများပြည်သူနဲ့သက်ဆိုင်တဲ့ကျန်းမာရေးကိစ္စဖြစ်တာကြောင့်ဘလို့ဖွဲ့စည်းနေပဲဖြစ်ဖြစ်ပူးပေါင်းဆောင်ရွက်သွားမယ်လို့လည်းခိုင်တုခကအခုလိုပြောပြထားသေးတာပါ။အော်နောက်တစ်ခုကတော့ဒီကိုဗစ်ကာကွယ်ဆေးအစစ်အမှန်ကိုရမယ်ဆိုလို့ရှိရင်နော်ဘေးအရင်မြစ်ကပဲရရပေါ့နော်မဖြစ်မနေထိုးကြဖို့အတွက်ဒီကျွန်တော်တို့ ULAA ကနေပြီးတော့ရခိုင်ပြည်သူတရားလုံးကိုကျွန်တော်တို့ကြေညာချက်တွေထုတ်ပြီးတော့မှထောက်လျှောက်တာတိုက်တွန်းလာတာရှိတယ်။ဟိုအခုလည်းပဲနော်ဒီကိုဗစ်ကာကွယ်ဆေးကိုနော်ဘေးအဖွေးစည်းကပဲဟိုဘေးအရင်မြစ်ကပဲရရပေါ့နော်ကျွန်တော်တို့ပြည်သူတွေအနေနဲ့ဟိုအခွင့်အရေးရလို့ရှိရင်ဟိုမဖြစ်မနေထိုးကြဖို့အတွက်ကျွန်တော်တို့ကတော့ဟိုထားပြီးတော့တိုက်တွန်းလို့ရတယ်ဗျ။ဟိုနောက်ပြီးလို့ရှိရင်ဒီကိုဗစ်ရောဂါကာကွယ်ထိန်းချုပ်ဒီကုသရေးနောက်ဒီကိုဗစ်ဟိုကာကွယ်ဆေးထိုးရေးကိစ္စတွေနဲ့ပတ်သက်ပြီးတော့เนาะဒီကိစ္စဟာအများပြည်သူဟိုကျန်းမာရေးနဲ့ဆိုင်တဲ့ကိစ္စဖြစ်တဲ့အတွက်ကြောင့်မို့လို့ဘယ်အဖွဲ့အစည်းနဲ့မဆိုကျွန်တော်တို့ကတော့ဒါပူးပေါင်းဆောင်ရွက်သွားမှာဖြစ်တယ်ဗျ။ကိုဗစ်ကာကွယ်ဆေးထိုးနာမည်ဦးစားပေးအုပ်စု16ခုထဲမှာတိုင်းရင်းသားလက်နက်ကိုင်အဖွဲ့ EAO အုပ်စုကိုထိုးနှံပေးဖို့ဆိုပြီးတော့စီစဉ်ထားတာဖြစ်ပြီးအဲ့ဒီထဲမှာရခိုင်ပြည်နယ်မှာဆိုရင် AA အဖွဲ့ဝင်တွေပါတယ်လို့ရခိုင်ပြည်နယ်အစိုးရအဖွဲ့ရဲ့ပြောရေးဆိုခွင့်ရှိတဲ့ဦးလာသိန်းကပြီးခဲ့တဲ့နှစ်ကပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြောခဲ့တာဖြစ်ပါရဲ့ရှင်